ဝတ်ချံဝတ်ချံစားထွက်လာတဲ့ Hiruska and the Agni အစိမ်းရောင်ကိုချက်ချင်းလိမ့်သင့်ပါ Hiruska အစိမ်းရောင်ကနေရဲရောင်ရမ်းနေတဲ့ဝတ်ချံတွေကိုချက်ချင်းပြောက်ကင်းစေပါအမာရွတ်တွေကြံခဲ့ရင်နော် Hiruska Post Acne အဖြူရောင်ကတာဝန်ယူပါလိမ့်မယ်ဝီရိယတဲ့နိုင်ငံလုံးမှာရှိတဲ့တက္ကသိုလ်လူမော်မျိုးနော်ရဲ့အားလုံးမြေလာရှာဖွေတောင်းတစေငါအတက်ကမြေပေါင်းထောင်ချီနေပြီဒီကောက်ကြည့်ရတဲ့သူတိုင်းတော့ထဲလက်ကြိုင်ပဲတော့ဆူသက်ကွက်လေးလည်းရမ်းမိုက်လေးပဲဘယ်ကြည့်ကြုံမှာမှတ်ရလေးတကယ်တွေးကြုံကတော့တလားလောက်ကြာတယ်လေရိုက်တာလဲ6နေရာလောက်တွားရတာဆိုတော့အဲ့လိုညဘက်ကမိုးလင်းတဲ့ဆင်းနေလဲအများကြီးပေါ့ဟိုခြေတော်ကမော်ကြောက်စာဟိုရိုင်းရိုင်းနဲ့မော်ကြောက်စရာတို့ပါတို့မော်ထမင်းငတ်တို့ပါတို့အဲ့လိုရိုင်းနဲ့မိုးတွေလဲလင်းတော့လေတဖြည်းဖြည်းကြောက်လာတာအဲ့ကောင်အဲ့လိုလဲရှိရင်နောက်ပြီးတော့လို့ညဘက်ဒီမိုးလင်းနေရိုက်တော့ထမင်းတွေလဲငတ်တယ်အဲ့ကြောင့်မော်ထမင်းငတ်တို့မော်မိုးလင်းတို့အဲ့လိုမျိုးမျိုးဆုံးပဲဒါအဲ့တုန်းကအလုံးလည်းပြင်ပန်းကြရပါတော့ဒါပဲပြင်ပန်းနဲ့ကြားရရဘူးပဲအဲ့ဒါဘူးပဲအလုံးကဒါကိုယ့်ကိုဘုံယူကျင်းနဲ့နေကြတာပေါ့အဲ့လိုရိုက်ခဲ့တဲ့ကားပါအဓိကတော့ဒီကပြန်ပြန်ခြုံကြီးလိုက်ရင်ပေါ့အချက်တကားပါဟိုနှစ်ပေါင်းနှစ်တွေဘလောက်များစွာပေါ့နော်ကြာသွားပြင်မဲ့ဟိုတကယ်ခံပါတဲ့အခြေစစ်တူကတက်စာရှိတယ်ပေါ့နော်ဟိုအဲ့ဒါလေးပြောချင်တာပေါ့အခြေရိုမန်တွေကဆက်သွားတာပေါ့ဒါကြတာပေါ့ဟိုအခြေရိုမန်ကားတွေကနေပြီးတော့ပုံမှန်ပေါ့နော်အဲ့လိုကားတွေရနေတော့ကွဲထွက်သွားတဲ့အချက်ကားတကားကိုကျွန်တော်အဲ့လိုပြောချင်တာဒီကားကဒါအားလုံးစူးစမ်းထားရလေပြက်ကူးချိန်ရောပါရောပြန်ပြန်နဲ့စူးစမ်းထားရဆိုတော့တကယ်အားပြရကြုံနေမဲ့ကာကြီးတကားပါအားပြပါလို့ပြောချင်ပါတယ်ကျွန်တော်မစံလို့လည်းထက်နေပါဘူးအဲ့တော့ဘယ်လိုလဲဒီမစံဘယ်နဲ့စစ်ကြဲလို့တာလဲပရိုဂျက်တာတောင်းပေးလို့လုပ်တာပါအဲဒီကားကျွန်တော်စစ်ကြဲလည်းပါတယ်ပရိုဂျက်တာခိုင်းလို့လုပ်တာလည်းပါတယ်ကျွန်တော်မစံလို့ဒီအားပဲစဉ်းစားနေတာအဲ့လိုရလို့မဟုတ်ဘူးဗျာအမေရိကန်ကကျွန်တော်တို့ကဒါအပြင်မှာတည်းကတသက်အဲ့လိုနောက်နေတဲ့ပုံစံပေါ့နော်ဟိုအဲ့ဒါဂျင်းကောင်နဲ့သွားဆင်တာပေါ့ဟုတ်အဲ့ဒါလည်းဂျင်းကောင်နဲ့လိုက်မယ်လို့ထင်ပြတာအဲ့ဒါတော့ဟုတ်တယ်ဗျာဂျင်းကောင်မတိုင်ခင်တည်းကရိုက်ထားတဲ့ကားတွေဟုတ်တယ်ဟိုသားလေးတွေဂျင်းကောင်တည်တည်တာတော့ပြောကြတယ်ပြောနေတော့ဘယ်လိုကန်သားလို့ပြောအဲဒါတော့ဂျင်းနူးပါတယ်ဒါကျွန်တော်ကိုချစ်ကြတဲ့ပုံစံလေးနဲ့ပါဒီကောင်ဟိုပေါင်းပြီးတော့မြင်တဲ့အတွက်ပေါ့နော်ဟုတ်ကဲ့ဒါလေးတွေပြရသေးလို့ကြည့်ရတယ်ဆိုတော့လေဒါလေးရောလည်းပဲပြင်းပြင်းပြပြအဲလောစရောဖေးဖို့မရွေးနေကြတော့ဗျဟုတ်ကဲ့အခုစိတ်လေးနေမပြီးပါလားအခုရာအခုစိတ်လေးနေမပြီးပါလားဗျအဲဘောကျွန်တော်စိတ်ကြရောပေးနေစရာစိတ်ကြရောအားလုံးမျှပြီးပေးရမှာပေါ့ညောင်လာတူရှိတယ်ကလေးပြူလာညောင်လုံးနဲ့တူတယ်သူ့အမေနဲ့တော့ပိုးတူတယ်ဘုရားကလည်းတူလို့ဆိုရောအားလုံးကျွန်တော်တို့ကျင်းသေးတာကျွန်တော်လည်းတူတယ်နှာခေါင်းတူတယ်ဟုတ်ကဲ့ဒီကချစ်စရာကောင်းနေပြီလေဗာလေးဖြစ်လာနေနေကျွန်တော်ဟုတ်ဒီချိန်မှာတော့ဒီကောင်ဘာလို့လို့ကတော့အကုန်ချစ်စရာကောင်းနေတာပဲဟုတ်ကဲ့ကျွန်တော်တို့ကလည်းငွေတွေကချစ်ဖို့စောင့်နေသူတွေဆိုတော့